ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ခေါင်းဆောင်ဖြစ်တဲ့ကျွန်တော်ရဲ့ဒေါက်တာတနင်္သရီကိုပြောပါရှင်။တနင်္သရီတနင်္သရီခေါင်းဆောင်မနေ့ကသတင်းအစီအစဉ်ရဲ့မတ်လ14ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြောပြပေးမှာဖြစ်ပါတယ်ရှင်။ ရခိုင်ပြည်နယ်မောက်တော်မြို့မြောက်ပိုင်းမှာရှိတဲ့အောက်တပြည်နယ်ချောက်တက်ကစစ်ကောင်စီတပ်သားတွေဟာစခန်းကိုစောခွာသွားခဲ့ပြီးကြံနေတဲ့စားနပ်ရိတ်ခါတွေထဲကိုသေစေနိုင်တဲ့အစိတ်ခတ်ခဲ့တယ်လို့ရခိုင်တပ်တော်အေအေကထုတ်ပြန်ပါတယ်။ရခိုင်တပ်တော်အေအေဟာရခိုင်ပြည်နယ်မောက်တော်မြို့မြောက်ဘက်ပိုင်းကစစ်ကောင်စီတပ်ရဲ့နယ်ချောက်တက်တချို့ကိုထိုးစစ်ဆင်တိုက်ခိုက်နေပြီးအောက်တပြည်နယ်ချောက
တဲ့ကစာနာရိတ်ခါတွေမှာအစိတ်တုတ်လူထတာတွေရေဘူးတွေတဲ့ကိုအစိတ်တွေထထားတာတွေတွေ့ခဲ့ရတယ်လို့အေအေကဆိုပါတယ်။အဲ့ဒီအပြင်စခန်းထဲမှာအစိတ်တွေဖျန်းထားတာကိုလည်းတွေ့ခဲ့ရတယ်လို့သိရပါတယ်။ဒါကြောင့်တော်လှန်ရေးတပ်ဖွဲ့တွေအနေနဲ့စခန်းသေးတပ်ပွဲတွေကနေသိစီရမိတဲ့စာနာရိတ်ခါတွေကိုတတိထားကြဖို့အေအေကတတိပေးထားပါတယ်။ကရင်ပြည်နယ်မြဝတီမြို့နယ်ကသင်္ကန်းညီနောင်အခြေစိုက်စစ်ကောက်စီချင်းမြန်တပ်ရင်ခမာရ355စခန်းသေးတိုက်ပွဲမှာရရှိခဲ့တဲ့လက်နက်ခဲယံတွေကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNA ကထုတ်ပြန်လိုက်ပါတယ်။စစ်စေရေးကော့ကံမှုဌာနချုပ်စကားခဆနေလက်အောက်ခံခမာရ355ကို KNA နဲ့တော်လိုင်းရင်ပူပေါင်းတပ်တွေကအခုလ9ရက်နေ့ကတိုက်ခိုက်သိမ်းပိုက်ခဲ့တာပါ။အဲ့ဒီစခန်းကနေ RPG နဲ့လက်နက်ငယ်မျိုးစုံ128လက်60မမ81မမလက်နက်ကြီးစေပြောင်းမျိုးစုံ73လက်နဲ့ခဲယံတွေဆက်ဆက်ပစ္စည်းတွေနဲ့စေသုံးဆောင်အမြောက်များရရှိခဲ့တယ်လို့ KNA ကထုတ်ပြန်ထားပါတယ်။ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်နဲ့ပူးပေါင်းတပ်တွေဟာအခုလ17ရက်နေ့မှာမြဝတီမြို့တောက်ဘက်မှာရှိတဲ့ဖလူးစစ်ကောက်စီတပ်စခန်းကိုသိမ်းပိုက်ခဲ့ပါတယ်။မြေမြုံမိုင်းနဲ့စစ်ကောက်စီပြစ်တဲ့လက်နက်ကြီးကြောင့်ပြီးခဲ့တဲ့5ရက်ထဲမှာတနင်္သာရီတိုက်ကအရက်သား6ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေစီကသိရပါဗျ။အခုလ17ရက်နေ့ကတရချောင်းမြို့နယ်တရနှစ်ခွရွာကအသက်ကြီးပိုင်းအမျိုးသားတဦးဟာစစ်ကောက်စီစစ်ဆေးရေးကိအနီးက6ထဲမှာငါးသွားထောက်တဲ့အချိန်မိုင်းနှင်းမိပြီးခြေထောက်တစ်ဖက်ပြတ်တောက်ခဲ့ပါဗျ။အဲ့ဒီနေမှာပဲဒဝယ်မြို့နယ်ဇဟာရွာကအသက်60ဝန်းကျင်အရွယ်အမျိုးသမီးတဦးလည်းဥယျာဉ်ခြံထဲသွားတဲ့အချိန်မိုင်းနှင်းမိပြီးခြေထောက်ပြတ်တောက်ခဲ့တယ်လို့သိရပါဗျ။အခုလ9ရက်နေ့ကတော့တရချောင်းမြို့နယ်ဝင်းဝရွာကဂတ်တော်လို့ခေါ်တဲ့နေရာမှာတပ်ဆွဲထားတဲ့စစ်ကောက်စီတပ်ဖွဲ့ကလက်နက်ကြီးနဲ့ပစ်လို့လူနေအိမ်တွေကြားကြောက်ရောက်ပောက်ကွဲခဲ့ပြီးအသက်50ကျော်အရွယ်အမျိုးသမီးတဦးနဲ့အသက်40ဝန်းကျင်အရွယ်အမျိုးသား2ဦးတို့ကြီးစားထိမှန်ဒဏ်ရာရခဲ့ပါဗျ။အဲ့ဒီနေမှာပဲတနင်္သာရီမြို့နယ်မရင်ကြီးရွာကဆယ်ကျော်သက်အရွယ်မိန်းကလေးငယ်တဦးလည်းသူ့ရဲ့နေအိမ်မှာရှိနေတဲ့အချိန်စစ်ကောက်စီပြစ်တဲ့လက်နက်ကြီးကြီးထိမှန်ပြီးဒဏ်ရာရခဲ့ပါဗျ။ပြစ်ခဲ့တဲ့နှစ်လအတွင်းတနင်္သာရီတိုင်းမှာလက်နက်ကြီးပြစ်ခတ်မှုကြောင့်ထိခိုက်ဒဏ်ရာရသူ14ဦးထက်မနည်းရှိခဲ့ပြီးသေဆုံးသူက4ဦးရှိခဲ့ပါဗျ။တနင်္သာရီတိုင်းမှာစစ်မှုထမ်းစစ်ခေါ်ရေးအဖွဲ့ဖွဲ့စည်းပြီးနောက်ပိုင်းစစ်ကောက်စီရဲ့တိုင်းဝန်ကြီးချုပ်ဦးဆောင်ပြီးဟော်ပြောစည်းရုံးတွေဆက်တိုက်လှုပ်ဆောင်လာနေပါတယ်။တရချောင်းနဲ့ရေဖြူမြို့နယ်တွေမှာအခုလ9ရက်နေ့နဲ့10ရက်နေ့တွေကဌာနဆိုင်ရာဝန်ထမ်းတွေရဲကြီးအုပ်ချုပ်ရေးမှုတွေကိုခေါ်ယူပြီးစစ်မှုထမ်းဥပဒေနဲ့ပတ်သက်တဲ့ရှင်းလင်းဆွေးနွေးပွဲတွေကိုပြုလုပ်ခဲ့သလို17ရက်နေ့ကလည်းလုံလုံမြို့မှာဆွေးနွေးပွဲလုပ်ခဲ့တာရှိပါတယ်။ဥပဒေနဲ့ပတ်သက်ပြီးအသိပညာပေးတဲ့အနေနဲ့လက်ကမ်းစောင့်ဆောင်တွေပေးဝေးတာလည်းလုပ်နေတယ်လို့စစ်ကောက်စီဘက်ကသတင်းထုတ်ပြန်ထားပါဗျ။ပြည်သူစစ်မှုထမ်းဥပဒေကိုအတည်ပြုကြောင်းကြေညာပြီးတလာမပြစ်ခင်မှာပဲတနင်္သာရီတိုင်းမှာခရိုင်နဲ့မြို့နယ်အလိုက်စစ်မှုထမ်းစစ်ခေါ်ရေးအဖွဲ့တွေကိုစစ်ကောက်စီကဖွဲ့စည်းလိုက်ပြီးအခုလိုတွဲဆုံဆွေးနွေးပွဲတွေကိုဆက်တိုက်လုပ်ဆောင်လာတဲ့အတွက်လူငယ်တွေကြားမှာစိုးရိမ်မြင့်တက်လာနေပါဗျ။တနင်္သာရီတိုင်းရဲ့စစ်မှုထမ်းစစ်ခေါ်ရေးအဖွဲ့မှစစ်ကောက်စီခတ်တိုင်းဝန်ကြီးချုပ်ဦးမြတ်ကိုကဥက္ကဋ္ဌဖြစ်ပါတယ်။အခုလ9ရက်နေ့ကဒဝယ်မြို့တော်ခမ်းမမှာဌာနဆိုင်ရာဝန်ထမ်းတွေရက်ွက်ကြီးရွာအုပ်ချုပ်ရေးမှူးတွေနဲ့တွဲဆုံဆွေးနွေးပွဲပြုလုပ်ပြီးစစ်ခေါ်ရေးအဖွဲ့ဖွဲ့ပြီးကြောင်းပြောဆိုလိုက်ပြီးနောက်တိုင်းတွင်းကလူတွေကြားမှာတေးလျှောက်နိုင်ဖို့နီလန်းပူရှာလာကြတာလို့မြို့ခံတွေကပြောပါတယ်။တနင်္သာရီတိုက်ထဲမှာလက်ရှိအခြေတည်စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးစစ်ကောက်စီဘက်ကစရင်ကောက်ယူတာနဲ့စစ်ခေါ်တာမျိုးတော့မရှိသေးဘူးလို့မြို့ပေါ်နဲ့ကြေးလက်ဒေသခံတွေကပြောကြပါဗျ။
Yango abawin, the charti da tacho maro, simutan ubrene, a joing to singo, de desin singing lena, go you la rishine below, pidin pipa, the dinner nariga, popiavare. Adolu dinanri, pepo sore, causine, jiorigo, sitting out water and in a toy out satin pepo sobe, mutakatuga, jaldane, siarigo, miza alai singing, go you nivare. Saying Kauyurago, located to ya kula sati and nika sati lusa keraba. Tasaya major tana murigane to say, the majago, jauda sashi yone, siya damamo siyama diyang nosi saying kautelu jauda riga pio piabare. Major like Kaukayama, Puechuran, Kuturan and Maha danriga, near like the dango, jauda toyo nude, mapimini saying piabi, toyo mapi, goya dan like menai piare lule jauda riga suvare. Lama Ibrela de Yenima, Mine Josu Muneri, Tega, Giorigo, Goza Yeneko, Satoyama Pippi, a chitalata melu diabare. Good bona go singing Piara Mumahope, Mepaulo, Twanti Yame, Jaldu Jalta Rigaro, Nemi Lucho Yene, see it in a result, Toyamago, so yene javare. Then in the Italian Retana Yemen, Catherine, Sisego, Nas and Picker, Dwight Jesu de Marishin.